customer ကကိုယ်စကားပြောတဲ့ချိန်မှာ yes ဆိုပြီးတော့ခေါင်းငိမ့်လာအောင်ဘယ်လိုလုပ်မလဲအဲ့ဒီအတွက်ကကြီးမားတဲ့ decision ကြီးတွေကိုအရင်ဆုံးသူ့ကိုမဆုံးဖြတ်စေပါနဲ့အရင်ဆုံးတော့ small agreement လေးတွေအရင်ရအောင်လုပ်ဖို့လိုတယ်သေးငယ်တဲ့သဘောတူညီမှုလေးတွေရအောင်အရင်လုပ်ရမယ်လို့ဆိုလိုချင်တာဖြစ်တယ်ဥပမာအနေနဲ့ဆိုလို့ရှိရင်အကိုတို့ကအရေးအသွေးကိုအလေးထားတယ်ဆိုတာဟုတ်တယ်နော်အာမခံပါတဲ့ပစ္စည်းကိုရှာနေတာဟုတ်ပါတယ်နော် energy saving ဖြစ်စေမဲ့ပစ္စည်းကိုရှာနေတာဟုတ်တယ်နော်ဒီနည်းအားဖြင့်ဆိုလို့ရှိရင်စွမ်းအင်ချွေတာနိုင်တဲ့ပစ္စည်းကိုရှာနေတာဟုတ်တယ်နော်ရှေ့ပိုင်းမှာသူရှာနေတာနဲ့ပတ်သက်လို့မှန်တယ်ဟုတ်တယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကပြန်ပြီးပြောတဲ့အခါကျရင်သူကဟုတ်ပါတယ်မှန်ပါတယ်လို့ခေါင်းငိမ့်လာစေမဲ့ agreement လေးတွေကိုရအောင်လုပ်ပြီးတော့မှနောက်ဆုံးမှာ final decision ရဖို့အတွက်ကိုလုပ်ရမှာဖြစ်ပါတယ်ရှေ့မှာအဲ့ဒီလိုသဘောတူညီမှုသေးသေးလေးတွေရလာတဲ့အခါကျတော့ final decision မှာလည်း yes လို့လုပ်ဖို့အတွက်ကိုခွင့်ရပို့ပြီးတော့များပါတယ်အကြောင်းနဲ့ပတ်သက်တဲ့ sales philosophy တွေမှာဆိုလို့ရှိရင်လည်း small yes to big yes ဆိုပြီးတော့ principle လည်းရှိနေပါတယ်အခုလိုအကျိုးရှိတဲ့ຢာတွေကိုပုံမှန်မျှဝေပေးနေမှာဖြစ်လို့စိတ်ဝင်စားတယ်ဆိုလို့ရှိရင် follow လုပ်ထားပြီးတော့စောင့်ကြည့်နိုင်ပါတယ်ကျေးဇူးတင်ပါတယ်